ချင်းပင်နဲ့နှစ်ကြီးနာမျိုးရှိအင်ခိုင်ဘွန်တောင်ပေါ်မှာဗုဒ္ဓရုပ်ဘွားတော်တွေဆက်လက်တည်နေတာဟာဘာသာရေးပြိပခတွေကနေလူမျိုးရေးပြိပခမျိုးအထိဖြစ်ပွားလှနိုင်တဲ့အတွက်ဆက်လက်ကန့်ကွက်သွားမယ်လို့ကချင်အရက်ဖက်အဖွဲ့အစည်းတွေကပြောဆိုနေကြပါတယ်။နူနူကတင်ဆက်ပေးထားပါတယ်။မြစ်ချင်းနာမျိုးပလနာနေမြေအတွင်းကကချင်တမျိုးသားလုံးနဲ့ဆိုင်တဲ့အင်ခိုင်ဘွန်တောင်ချေမှာကြားမြစ်ချားတဲ့ဂျားကဗုဒ္ဓရုပ်ဘွားတွေဆက်လက်တည်ဆောက်နေတဲ့အပေါ်ထပ်မံကန့်ကွက်လိုက်ခြင်းဖြစ်ပါတယ်လို့ကချင်ရိုးရရင်ကျေးမှုနဲ့စပယ်အဖွဲ့ချုပ်ဆက်ဆိုင်ရေးတာဝန်ခါဦးစုတော်စုံတော်ကခုလိုပြောပါတယ်။ဒီရီပါတာအပြင်ဖွဲ့နေမှာမဆိုင်တဲ့ကချင်တမျိုးသားလုံးအမျိုးသားရင်းနဲ့ဆိုင်တဲ့နေရာအထိမ်းအနေရာတစ်ခုမှာသူကဒီလိုလာလုပ်တယ်ဆိုမှတော့ဒါဟိုရည်ရွယ်ချက်ရှိရှိနဲ့ကချင်တမျိုးသားလုံးအမျိုးသားရင်းကိုစော်ကားရရောက်တယ်ဆိုတဲ့ပုံလေးနဲ့ပေါ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒါလုံးဝမဖြစ်ဖြစ်မဖြစ်ထိုက်ဖို့ဆိုပြီးတော့မှဟိုကန့်ကွက်နေတာဖြစ်တယ်ပြခဲ့တဲ့ NLD အစိုးရလက်ထက်2020ခုနှစ်ဇန်နဝါရီလ3ရက်လေအင်ခိုင်ဘုံတောင်မှာညံတော်18ပေရှိတဲ့ဗုဒ္ဓရုပ်ဘွားတော်လာတည်ခဲ့ရာကချင်အရက်ဘက်အဖွဲ့အစည်းတွေကကန့်ကွက်ခဲ့ကြပါတယ်။ကချင်ပြည်နယ်အတွင်းလူမျိုးရေးပဋိပက္ခဖြစ်ပွားလာနိုင်တာကြောင့်ဖျားတီတာကိုရပ်တန့်ဖို့အချင်းချင်းနှုတ်ကတိကိုပြုခဲ့ကြပေမဲ့အာဏာသိမ်းပြီးနောက်ပိုင်းပြန်လည်ပြုလုပ်လာခဲ့တာဖြစ်တယ်လို့ဦးစုတော်စုံတော်ကပြောပါတယ်။အခုလိုဌာနေတိုင်းရင်းသားတွေရဲ့သဘောထားကိုဆန့်ကျင်ပြီးအတင်းဖျားစင်တူဒရော်တွေတိဆောက်နေတာကအတူရှင်သွေးနေထိုင်နေကြတဲ့ဌာနေတိုင်းရင်းသားတွေရဲ့သဘောထားအမြင်တွေကွဲလွဲစေတယ်လို့ကချင်လူအခွင့်အရေးစောင့်ကြည့်ရဲ့အဖွဲ့ကချင် Human Rights Watch မှ Jacob ကပြောပါတယ်။ကချင်ပြည်နယ်အတွက်ပါတာရဲ့ဘုံဘယ်နဲ့လူမျိုးရဲ့နိုင်ငံရေးတော်မှာအဲ့လိုချက်ဆက်မှုရှိလာတယ်။ကျွန်တော်ဒီပါတာရဲ့နဲ့မဆိုင်တဲ့လူတွေတမိုင်းနေရာမှာတော့သူတို့လာဒီလိုမျိုးလာလုပ်တဲ့အချိန်မှာတော့အချိန်ဆိုတော့ချင်းချင်းပြည်ပခါရှိလာတယ်အင်ခိုင်ဘုံတောင်တန်းကဘာသာရေးနဲ့မသက်ဆိုင်ပေကချင်လူမျိုးတွေရဲ့တမိုင်းဝယ်အမွေအနစ်နေရာဖြစ်တယ်လို့ကချင်ရိုးရရင်ကျေးမှုနဲ့စပယ်အတင်းအဖွဲ့တွေကပြောပါတယ်။တရားစီတီဖတူးတွေဗုဒ္ဓစင်တူတော်တွေတည်နေတာကိုလူမျိုးရေးဘာသာရေးပြိပခတွေဖြစ်ပွားစေနိုင်တဲ့အတွက်မေလ3ကလည်းကချင်အရပ်ဘက်အဖွဲ့အစည်းကိုဖွဲ့ကကန့်ကွက်ကြောင်းထုတ်ပြန်ခဲ့ကြပါတယ်ရှင်။